တရုတ်မှာအင်မြူပါဝါတစ်ခုရှိတယ်ဗျ။ဘာလဲဆိုရင်ဒီနောက်ွယ်ရံတဲ့ခိုးချောင်ခိုးရဲလောက်တက်တဲ့ဒလီပေါ့နော်။အမေရိကန်လူမျိုးအများစုကနေပညာနဲ့ပတ်သက်လာရင်သူတို့ရဲ့ခေါင်းဆောင်တွေကိုအရန်အထင်ကြီးကြတယ်။အကယ်လို့ခင်ဗျားကသူတို့ရှေ့မှာတရုတ်ရဲ့ AI နေပညာဘလောက်ကောင်းကြောင်ဘလောက်တိုးတက်နေပြီဖြစ်ကြောင်သွားပြီးတော့ပြောမယ်ဆိုရင်ခင်ဗျားရဲ့စကားကိုလက်ခံချင်မှာမဟုတ်ဘူး။အမေရိကန်တွေကသူတို့လူမျိုးကိုအရန်ချစ်တယ် project တစ်ခုထွက်လာပြီဆိုတာနဲ့ abroad ပေါ်မှာအရန် over react လုပ်လွန်းနေပေါ့နော်။ဒီနေရာမှာ China နဲ့ကွာခြားချက်ကဒီ China တွေကများသောအားဖြင့်ဘယ်နည်းပညာမှဆိုသူတို့ကတိုးသိပ်ပြီးတော့ရှိနေတတ်တယ်။ဒီလိုမျိုးသိပ်ပြီးတော့ထုတ်ဖော်လို့မရှိဘူးပေါ့နော်။နားလည်တဲ့သူတွေကတရုတ်ရဲ့ AI နည်းပညာတိုးတက်လာမှကိုကြောက်ကြတယ်။ဘာလို့လဲဆိုရင်တရုတ်ကဒီ AI နည်းပညာတိုးတက်လာပြီဆိုတာနဲ့သူတို့ရဲ့ National Security ဘိုင်းကိုပဲဦးတည်ပြီးတော့ဒီ develop ဖြစ်အောင်လုပ်နေတာဖြစ်တဲ့အတွက်ကြောင့်နားလည်တဲ့သူအများစုကကြောက်ကြတယ်ပေါ့နော်။အဲ့တော့သူတို့ကိုမပိုင်ဘူးဆိုရင် public ကိုချပြဖို့မလုပ်သင့်ဘူး။အဲ့လိုမျိုးချပြလိုက်တဲ့အတွက်ကြောင့်ဘာတွေဖြစ်လာလဲဆိုရင်ခင်ဗျားတို့ရည်စရာကောင်းတဲ့ဥစ္စာလေးပြောပြအောင် ChatGPT ကိုစားထွက်လာကြတဲ့က China mainland မှာအသုံးပြုဝင်မပေးဘူးဗျာ။ရည်ရွယ်ချက်က China ကသုံးမယ်ဆိုရင်သူတို့ရဲ့နည်းပညာတွေပေါက်ကြားမှာဆိုးလို့လားပေါ့နော်။ China ကလူတွေအားလုံးက VPN ပိုက်ပြီးပြင်လာတဲ့သူတွေ။အဲ့တော့သူတို့က VPN ဖွင့်ပြီးတော့ ChatGPT ကို register လုပ်လိုက်တဲ့အခါမှာရပ်ပိုင်းအတွင်းမှာတွင်ကို register လုပ်တဲ့ဥယျာဉ်ကတသန်းကျော်သွားတယ်။အဲ့တော့အရန်သုံးကြတာပဲဆိုပြီးတော့ပြောနေတယ်။သူတို့မသုံးစေချင်တဲ့နိုင်ငံကနောက်ွယ်ရနေပြီး data တွေကိုကစ်ပြီးကစ်ပြီးနဲ့ဒီ match လာလဲကြလဲကြအောင် ChatGPT လို့ပုံစံဆင်တူတဲ့ language model တစ်ခုကိုဘိုင်းလူမှာစပြီးတော့သုံးမယ်ဆိုပြီးတော့ဟိုနေ့ကသတင်းတက်လာတယ်။ Yeah boy တချို့ AI နည်းပညာတွေက public ကိုတိတိပပချပြတာမဟုတ်ပဲနဲ့သူတို့ရဲ့သက်ဆိုင်ရာ industry တွေမှာပဲတန်းပြီးတော့အသုံးပြုခွင့်ပေးတာပို့ပြီးတော့အကျိုးရှိတယ်။ China developer တွေပြောထားတာရှိတယ်ဗျာ။သူတို့ကလက်တွေ့ဘဝမှာဖြစ်နေတဲ့ problem တွေကို AI နည်းပညာကိုအသုံးချပြီးတော့ဘယ်လိုဖြေရှင်းမလဲဆိုတာပဲတောက်လျှောက်အာရုံစိုက်နေပါတယ်ဆိုပြီးတော့ပြောထားတယ်ဒီစကားတွေကအမေရိကန်ရဲ့လုတ်ွက်ကိုရည်တက်တဲ့ပြောလိုက်တဲ့သဘောပါပဲဆိုလိုချင်တာကဗျာအမေရိကန်တွေကဟိုကလဲရှောက်လို့လိုက်ဒီကလဲရှောက်လို့လိုက်အဲ့လိုလုတ်ပြီးတော့ပျော်နေတဲ့သူငယ်ရန်အဆင့်လို့မပြောရုံတမဲပဲဗျာတရုတ်မှာအင်မြူပါဝါတစ်ခုရှိတယ်ဗျာအဲ့ဒါဘာလဲဆိုရင်ဒီနောက်ွယ်ရံတွေကခိုးချောင်ခိုးရဲလုတ်တက်တဲ့ဒလီပေါ့နော်အဲ့ဒါသူတို့ရဲ့စွမ်းရည်ပဲ2006 2009လောက်မှာတကဘာလုံးက ICE ကားတွေကိုပဲလုံပန်းပြီးတော့တိုးတက်အောင်လုပ်မယ်ဆိုပြီးတော့ရှိနေတဲ့အခြေအမှတရုတ်ကနောက်ွယ်ရံတွေဘာလုပ်နေလဲဆိုရင် EV ကားတွေကိုများများဆဆဘလို့ထုတ်ရမလဲတို့အဲ့ EV ကားတွေမှာဘလို့နည်းပညာတွေအသုံးပြုရမလဲတို့ဆိုတော့တိတ်တိတ်လေးလေးလာနေကြတာပြောချင်တာကဗျာတရုတ်ကိုဖြစ်နိုင်မယ်ဆိုရင်ဘယ်အပိုင်းပဲဖြစ်ဖြစ်အင်အားကြီးလွှမ်းမိုးနေတာမျိုးနောက်ကြတော့နည်းပညာတွေဆိုရင်တို့ပဲဥပြပြရသွားတာမျိုးကိုဘယ်သူမှမဖြစ်စေချင်ကြအောင်ကျွန်တော်တို့လည်းအဲ့အတိုင်းပဲအမေရိကန်ဘက်ကထွက်လာတဲ့ AI နည်းပညာတွေကလည်းအရန်ကောင်းတယ်ဥပမာ ChatGPT ဆိုရင်လူတစ်ယောက်နဲ့တစ်ယောက်အပြန်လန်စကားပြောတယ်လို့မျိုးသူကပြောလို့ရတယ် article တွေရေးခိုင်းလို့ရတယ်ချင်းလီရစ်တွေကိုလည်းရေးခိုင်းပြီးဖန်တီးလို့ရတယ်ပေါ့နော်ဒါတွေအရန်ကောင်းလာတိုးပေမဲ့လည်းဒီစာရေးဆရာတို့အဆိုတော်တို့ပကြီးဆရာတို့ဆိုတာကအနုပညာရှင်တွေပဲသူတို့တွေကအလုပ်တစ်ခုကိုလုပ်မယ်ဆိုရင်ခန်းစားချက်နဲ့လုပ်တဲ့သူတွေအဲ့တော့ဒီ AI ကဘလောက်ပဲကောင်းကောင်းဘလောက်ပဲ reference ယူလို့ပဲရရအလုံးမဖြစ်ဘူးဒီဇိုင်နာတွေကလည်းအလုံးလက်မဲ့ဖြစ်သွားမှာမဟုတ်တလို့ပဲပကြီးဆရာတွေကလည်းသူတို့နေရာကို AI က replace လုပ်နိုင်မှာမဟုတ်ဘူး ChatGPT မှာအားနည်းချက်တွေရှိတယ်နံပါတ်1ကကြတော့ reinforcement learning program မပါလာဘူးနံပါတ်2ကကြတော့2021အရှိပိုင်းက data တွေပဲရှိပြီးတော့ပြီးခဲ့တဲ့2နှစ်က data တွေသူစီမှာမရှိဘူးနံပါတ်3ကကြတော့အကြောင်းအရာဘယ်လိုက်မှုနဲ့စာကြောင်းတွေကိုထပ်ခါထပ်ခါမေးလိုက်တဲ့အခါမှာဖောင်းပွားနေတာတွေကများတယ်ပေါ့နော်အင်္ဂလိပ်လိုဆိုရင် over optimization ဖြစ်နေတယ်အဲ့တော့ real life မှာတကယ်အသုံးပြုနိုင်ဖို့အတွက်ဆိုတာအဆင့်နေအများကြီးလိုအပ်နေသေးတယ်ဟုတ်ပါပြီဒါတွေကဒီ video ထဲမှာပြောသွားတာတွေကကျွန်တော်အမြင်ကိုပဲသက်သက်ပြောသွားတာဖြစ်ပါတယ်အဲ့တော့လူကြီးမင်းတို့ကရောဘယ်လိုမြင်လဲဆိုတာအောက်က comment မှာဝိုင်းပြီးတော့မှတ်ခဲ့ပေးကြပါဦးဒီလောက်ဆိုရင်ကျွန်တော်လည်းပြောချင်တာပုံသွားပြီးဖြစ်တဲ့အတွက်ကြောင့်နောက် video မှာပြန်ပြီးတော့ဆုံးပေးကြတာပါနော်